ဒီတနင်္ဂနွေနေ့ကိုအထွတ်အမြတ်နေနဲ့ကာကွယ်ပြီးတော့မှထိမ့်သိမ်းဆောင်ရှောင်းကြပါတယ်။ဒါကဘာနဲ့တူတယ်လဲဆိုတော့ခုနတော့ကဘာမှအတိတ်ပဲမရှိတဲ့ဒီခြုံပုတ်လေးကိုစောင့်နေခြင်းနဲ့အတိတ်ပဲတူပါတယ်။မသက်ခင်25ငယ်73မှာကိုရောကလည်းကောင်းကင်ဘုံ၌ရှိတော်မူသောငါ၏ခမည်းတော်စိုက်တော်မူသောအပင်ရှိသမျှတို့ကိုနှုတ်ရလိမ့်မည်။တနင်္ဂနွေနေ့ဝုတ်ပြုတ်ကိုွယ်ချင်းကကျန်းစာထဲမှာရှေးဦးခရင်သမိုင်းတွေထဲမှာတနင်္ဂနွေနေ့မှာဝုတ်ပြုတ်ကိုွယ်ရမယ်လို့မှတ်တမ်းတင်ထားတဲ့အထောက်အထားလေးနည်းနည်းလေးမှကျမတို့မတွေ့ရပါဘူး။တပည့်တော်တွေကပထမနေ့မှာဝုတ်ပြုတ်ကိုွယ်တဲ့နေ့အနေနဲ့မဝုတ်ပြုတ်ကိုွယ်ဘူးဆိုရင်ဤတပည့်တော်တွေကတမန်တော်ဝုတ်ထုမှာကျမတို့ကြည့်မယ်ဆိုရင်ဥပုံစောင့်တော်သူတွေအကုန်လုံးကသတ္တမနေ့ဥပုံကိုစောင့်ခဲ့ပါတယ်။ရှင်ပေါလုကတပါမျိုးသားတွေကိုဥပုံနဲ့မှာဝုတ်ပြုတ်ကိုွယ်ပွင့်ရန်အတွက်မိတ္တရက်ခံခဲ့ပါတယ်။တမန်တော်ခရင်73ငွေ40 44မှာလူများတို့သည်တရားစေရမှထွက်သွားကြစဉ်ထိုအကြောင်းအရာတို့ကိုမိမိတို့အားနောက်ဥပုံနဲ့၌ဟောပြောပါမည်ကြောင်းတောင်းပန်ကြ၏။နောက်ဥပုံနဲ့၌ဖျားသခင်နှုတ်ကပတ်တရားတော်ကိုနားထောင်အံ့သောငါတမျိုးလုံးကုန်မတစီဝေးကြ၏။ဥပုံဆောင်ခြင်းနဲ့ပတ်သက်ပြီးတော့မှရှင်ပေါ်လူနဲ့နှုတ်ကပတ်တရားတော်ကိုယုံကြည်သောသူတွေကဤကျမ်းပိုက်မှာဥပုံဆောင်တဲ့အကြောင်းကိုသက်သေပြသောကျမ်းပိုက်ပဲဖြစ်ပါတယ်။